ဒီပြဿနာလေးဖြေရှင်းနည်းလေးကိုတော့ကျွန်တော်ပြောသွားမယ်ဒီ error code 0800 ဒီက Windows 10မှာပေါ့နော် Windows 10မှာတော့တစ်မျိုးပေါ့နော်အဓိကဒီကောင်ပြဿနာက buffer compression buffer လေးဆိုတဲ့ပြဿနာပေါ့နော်compression ဖြစ်နေခြင်းကူးပြောင်းခြင်းပြဿနာပေါ့နော်အဲ့ဒါလေးဖြေရှင်းနေကြီးကလည်းလဲလေးပါကြည့်လိုက်အောင်ပါနော်တိတ်ပြီးတော့မခက်ပါဘူးလိုက်လို့ကြည့်လို့အဆင်ပြေပါ2မိနစ်ပါပဲကိစ္စမယ်နော်ဒီကောင်ကိုဆိုဒီ error ကိုပေါ်လာပြီဆိုရင်တိလိုက်တော့နော် Windows တင်တဲ့အချိန်မှာပေါ်လာပြီဆိုရင်ဒါလေးကိုပေါ်လာပြီဆိုကျွန်တော်တို့က partition လားဘာလားMPR မပြောင်းလိုက်ပြီလို့လား GPT မပြောင်းတာလားMPR to GPT မပြောင်းလဲရတာလားဒါလေးကိုလေစဉ်းစားတော့မယ်ဒါလေးဒါတော့ beginner user တွေတွေ့ပါ intermediate ဆိုရင်နည်းနည်းလေး intermediate ဖြစ်သွားပြီဆိုလွယ်တော့ပါပြီเนาะအဲ့တော့ဟုတ်ပြီအဲ့တော့ဆက်ကိုပြန်ပြီးတော့ကျွန်တော် restart ချမယ် restart ချပြီးတော့ကျွန်တော်တို့အသစ်ကပြန်စမယ်restart ချပြီးတော့ပြန်စပြီးပြီဆိုရင် install now ပေါ့နော် install now ကိုကျွန်တော်တို့နှိပ်လိုက်မယ်ခဏဆောင်မယ်ပေါ့နော်သူဟုတ်ပြီအဲ့မှာကျွန်တော်နော်ပြီးခဲ့တဲ့ video file လေးမှာလည်းကျွန်တော်ပြောခဲ့တယ် USB နဲ့တင်လဲဘယ်လိုခက်ခဲရှိရဲဆိုတော့နော်ဒါကတော့ကိုပြဿနာအတွေ့အကြုံပေါ်မှာမူတည်ပါနော်ဒီကောင်ကတော့ကိုရွေးမယ်ကိုတင်မဲ့ window ရွေးပြီနော်ရွေးလိုက်ပြီတင်မဲ့ window ကဘယ်လိုလဲ64လား32လားနော်အဲ့လိုမျိုးရွေးလိုက်မယ်ကျွန်တော် agree လုပ်မယ် agree လုပ်ပြီးတော့ကျွန်တော်တို့80မယ်ဒါကတော့ upgrade လုပ်မှာလားရှိပြီးသားဟာကိုလုပ်မှာလားဗောနော်ကျွန်တော်တို့ clean install လေးနဲ့တွားလိုက်မယ်ဖြည့်ရှင်းနည်းဒီမှာတင်မဲ့ hard disk ဗောနော်ကိုကတင်မဲ့ hard disk ကျန်တဲ့ကောင်က data တွေဗောနော် data တွေပါမယ်တင်မဲ့ hard disk ကိုရွေးလိုက်မယ်တင်မဲ့ hard disk ကိုရွေးလိုက်မယ်ဆိုတော့ကျွန်တော်ကအမှခုနကြုံတဲ့ပြဿနာကအမှ80သွားရင်ကျွန်တော်တို့ကခုနတော့ error မျိုးတွေ့လာပြီအဲ့တော့မလုပ်တော့ဘူးကျွန်တော်တို့မလုပ်တော့ဘဲနဲ့အဓိကပြဿနာတွေဖြစ်တဲ့သူက system reverse เนาะအကောင်ရဲ့ပြဿနာ system reverse ကကျွန်တော်တို့ပြန်လဲဒုက္ခပေးနေတာဗောနော်သူက system reverse မှာ megabyte အဆင့်မရှိတော့သူ့စီမှာတင်ထားတဲ့ file တွေအများကြီးဖြစ်နေပြီ compress ဖြစ်နေပြီအဓိကเนาะသူ့မှာ compress area ဖြစ်တော့သူ့ကို delete ကျွန်တော်တို့လုပ်လိုက်လုံးဝ delete လုပ်လိုက်မယ် delete လုပ်လိုက်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့အတိဖွင့်မယ်အခုအဟောင်းကိုလည်းကျွန်တော်တို့အခု windows တင်မဲ့ကောင်လည်း unlocated လုပ်လိုက်မယ်ကျွန်တော်တို့เนาะunlocated delete ပေါ့ဗျာ delete လုပ်လိုက်မယ် delete လုပ်လိုက်ပြီးတော့ကျွန်တော်တို့ပေါင်းတယ်လို့ဖြစ်သွားမှာပေါ့နော်ပေါင်းတယ်လို့ဖြစ်သွားမယ်ဆိုတော့က unlocated ဖြစ်သွားပြီဆိုကျွန်တော်တို့အသစ် new ပြန်ဖွဲ့မယ်နော်new apply လုပ်မယ်ပေါ့နော် new လုပ်မယ် new နှိပ်လိုက်ပြီအမှကိုခုနခွဲထားတဲ့ဟာကိုအတိုင်းကို apply လုပ်လိုက်မယ်နှိပ်လိုက်မယ်ဆိုရင်သူ apply လုပ်မယ် format ရိုက်မယ်ပေါ့ဒါလေးပဲเนาะ apply လုပ်မယ် format ရိုက်ပြီးတော့သူ system reverse အသစ်ပြန်လာမယ်ကျွန်တော်အဲ့ကြမှာကျွန်တော် temporary system reverse မှာဘာတွေလောက်တာလဲဆိုတော့ကျွန်တော် temporary file တွေသိမ်းတာကိုကျွန်တော်တို့အဲ့မှာရေးပါများလာရင်ကျွန်တော်တို့file တွေပြည့်ပြီးတော့ compress လုပ်လို့မရတော့ကျွန်တော်အဲ့လာပဲလေးပါเนาะကဲဒါဆိုရင် windows ကောင်းမြတ်စွာ80ပြီးတော့တက်လို့ရသွားပါပြီเนาะကျွန်တော်တို့စောင့်ကြည့်မယ်ဒီကြားထဲမှာတွေ့ရတဲ့ပြဿနာလေးတွေကတော့ခွေမကောင်းရင်ဒီနားမှာထည့်သွားတာမျိုးเนาะ USB မကောင်း USB file တွေလိုတာမျိုးတွေပေါ်လာပါမယ်ဒါတွေကနောက်လာမယ် post တွေမှာလည်း post video တွေမှာလည်းကျွန်တော်တင်ပြရှင်းလင်းတော့ပါဦးမယ်เนาะဟုတ်ကဲ့ပါဒါတော့ဒီကောင်လေးကတော့ဒီပြဿနာလေးအတွက်ကိုကျွန်တော်တင်လိုက်ပါတော့ကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲပျော်ရွှင်ပါစေခင်ဗျာ